ကျွန်တော်ဘာလို့ပြီးရမလဲရှေးတောက်ချက်မှောက်တာရေမရှိတော့ရရလေတို့ကျွန်တော်တော့ခတ်ပြီမနော်အေးဒါငါသားလေးသားရှိဘလောက်ကောင်းလိုက်မလဲမောင်ကျောက်မောင်လူပဲအမေကိုပြုတ်စုပေးမှာခုတော့ ตาลีเอ้ยเป็ดเมียยောက်นี่แหละอเมเพชรโกลาจีบ่าวตากะเปียลิงกาเปียอเมเพชรกะตลอดโซลาบะอเมไม่ตีเกตาวเมียตั้วเจ๋นเลยตา ตาลีดีโลกมาชีนิเตเรซอยิอเมจินะลาบาบีตาลีดีโลกมาชีนิเตเรซอยิ
မေချင်းနဲ့ပါပြီးသားရဲ့မေချင်းနဲ့ပါရေရည်တော်ရေတော်ငုံနေရဲ့မေတ္တကဲ့သို့တတိယလိုပါသားတော်တော်တားလေလူနောကရမရှိအောင်ရှိပါအောင်လားမသိပါဘူးသားရဲ့တော်ဒါတော်တော့မဟုတ်ဘူးအဖေရောလေဒီဖားထဲမှာလေကျွန်တော်တောက်ဖို့စီးရဲ့ပြီးတော့မုံကြောက်လေးတွေရဲ့ထည့်ပေးထားရကျွန်တော်ဒီစားဖို့တောက်ဖို့ကလည်းဘေးအိမ်ရံနေချက်ပေးနေရဲ့ဆိုတော့အဲကျွန်တော်ဘေးအိမ်ရံကိုပဲစံဘူးတွေစီးဖို့တွေပေးခဲ့လိုက်တယ်ကျွန်တော်အေးပါတယ်အေးကျွန်တော်ကတော့လေအပြင်ကိုတိတ်မထွက်ရဲ့လို့ကျွန်တော်အဲ3-4ရက်လောက်နေမှာတစ်ခါတော့လာနေမှာဂျပန်ငပုတ်တွေနဲ့တွေ့ရလို့ရှိရင်လေသူတို့မထင်မထင်သူတို့ရိုက်နေပြီးတော့ချွေတက်ဆွဲခံရမှာဆိုလို့အပြင်မထွက်ရလို့ပါတော့အေးပါသားရဲ့အေးပါအခုတော့ကူနေပြီတော့ပဲတော်တော်ကျေးဇူးတင်ပါတယ်ဒါလေးဘိုးချုပ်တော်မယ်သားနော်သားပြန်တော့ဒီလိုဆိုသားပြန်တော့မယ်နော်တော်ချမချမဟာဒီကောင်မေခါချမဘသူလဲအာငါဘာကွာမောင်းဦးပါဗာလေမင်းကငါတန်တော်မမိတော့ဘူးဟေ့ဟေ့မင်းတယောက်သေးလားဟာငါတယောက်သေးပေါ့ဘသူပါအောင်ပါတော့ဟုတ်ငါဟုတ်ငါလေးပါလေဟာမင်းဘာဖြစ်နေလဲဟာကြောက်ရွံ့နေတော့ဒီများထင်ကြလားငုတ်ပါကွာအခုချိန်ကမင်းကလေအဲ့ဓမြကိုကြောက်ရတပုံကိုကြောက်ရမင်းဂျပန်ကြောက်ရနေကွာအားလုံးကိုကြောက်နေရတာငါတော်တော်နဲ့ဖွင့်ရဲဘူးကွာအေးဟုတ်တယ်ဟုတ်တယ်ကွာငါကုလာတော်မှာမြို့ကမြို့ပြက်ကြီးလိုကိုဖြစ်နေပြီတော်တော်ကိုစူးစူးပါကွာမင်းတွေ့ခဲ့ရင်မလားအခြေအနေတွေကတော့အားလုံးကမင်းမြင်တဲ့အတိုင်းပဲနေပေါင်းကွာမင်းကဒီကိုဘယ်လိုလုပ်ပြန်ရောက်လာလဲ။မမန်လေးကိုရောက်နေတာကွာ။မြို့ကတရင်ကိုကြားလို့မမျိုးပြန်လာတာ။ဒီရောက်တော့မယုံကြည်နိုင်တော့အောင်ပဲကွာ။မတော်တော့အံ့ဩခဲ့ရတယ်။ဟုတ်တယ်ကွာ။မြို့ထဲမှာလေလေလူတွေကမရှိတဲ့လောက်ကိုဖြစ်ကုန်ပြီ။အချို့ပြေးကုန်တဲ့လူကလည်းပြေးကုန်ရပြီ။အော်ရောငါတော့ပြေးကျင်တာကွာ။ငါဦးလေးကလေငါ့ကိုဒီမှာပဲနေရမယ်ဆိုငါနေရတာကွာ။ဟိုပြောကျင်တဲ့သဘောကတော့ကွာ။ငါတင်လဲတည်ပါစေပေါ့သူပစ္စည်းတွေမစုံရင်ပြီးရောဆိုတဲ့သဘောကြီးအားနဲ့မင်းကကြောက်ကြောက်လန့်လန့်နေနေရတယ်ကွာအေးပေါ့ကွာငါတော့ကြောက်ကြောက်လန့်လန့်နေနေရတာမင်းမေကတော့လေမပြေးနိုင်လို့ကိုနေနေရတာဟင်အမေကဘာဖြစ်လို့လဲကွာဟေ့ရမင်းကအိမ်ကိုခုတည်းမရောက်သေးဘူးလားငါအဖေနဲ့ရင်မဆိုင်ချင်လို့ကွာငါအိမ်မသွားတာငါမင်းစီဝယ်တန်းလာခဲ့တာကွာဒါဆိုအမေဘာဖြစ်လို့လဲမင်းမရနေမကောင်းဘူးကွာဟိုနေမကောင်းနေကြတာလေပြုစုမဲ့တူမှမရှိတော့
ตู้มาตลอดเลยทุกข์ยอกนี่ล่ะกว่าท้องสั่นได้บ่อภิก็เอิ่มกัดพุ่มล่ะอืมเบยอ่ะตาเมี้ยเบยอ่ะเอิ่มกัดตาบ่ฮู้ดอกบุเมี้ยเมียวท้าแก่พี่รอปี้บีบ้าเมียวท้าแก่พี่รอปี้พี่ลุยไล่ดากว่าจอมอามิสิดอมเฮ้ยนี่อ๋องเลยกว่าดีเจนี่ไม่เดียวเลยไม่ตัวเนี่ยงาบาไล่เกมมั้ยมันไล่มั้ยสรุปเมียไล่กว่างาไม่ตัวยังใส่ปูนี่ดีกว่าเจอแล้วเว้ยมีวันตายป้ามาไม่ผิดปุ๊ตาอมีตาลิเปลี่ยนละเมยกูเว้ยเมี่ยวนี่ล่ะตีล่ะก็ตาลิเปลี่ยนละเมยกูเว้ยเมี่ยวนี่ล่ะก็ตาลิเปลี่ยนละเมกูลุเปลี่ยนเลยอ่ะเมี่ยวว่าตาละเมตายตีล่ะเมี่ยวว่าตาเลยอมีเลยอมีไม่ทีအလုံးလေးစကားလေးစောက်ပြောနေရတယ်အမေအမေမသိရပါဘူးကျွန်တော်ပြန်ရောက်နေပြီလေအမေသားကျွန်တော်ပြန်ရောက်နေပြီလေအမေဟေးပါသားအမေအမေချင်းလေးကိုအမေတင်ပါတယ်အမေချင်းလေးကိုအမေတင်ပါတယ်အမေနမမရှိတဲ့စကားလေးဘာလို့ပြောနေရတာလဲအမေကျွန်တော်ပြန်ရောက်နေပြီအမေသားပြန်ရောက်နေအမေယောဂါကိုကျွန်တော်ပြောင်းကူပေးမှာအမေစိတ်ချน้องมามิอาดิตาน้องมิมิคณะอาดิตาน้องจุมาจุมามามิอยู่ชาวปะเบยชินะนี่ยุ่งเลยอ่ะดิน้องมาเสี่ยวหวนไปชื่อออกมาเลยเสี่ยวหวนไม่ใช่เลยเบี้ยน้องเสี่ยวบ่กว่าเอาซี้เสี่ยวเตียงก็ขอจุนะลงมาบ่ด้วยเบี้ยน้องเสี่ยวก็ไปมาตั้วชามาเลยเว้ยอกงงอ่ะ
ကိုယ့်အိမ်မှာကိုတော့မနေရလို့ပုန်းဆောင်နေကြရတယ်ကွာဘယ်ကနေငါတော့ရှာရမှာလဲအဆုံးကဘာလို့မှမနေတော့မေးတက်ထွက်တော့ငါဒီတိုင်းထိုင်ကြည့်နေမှာလားကြောက်မှာပဲဟမ်ဂျပန်တက်ထဲမှာရောက်ဆေးရဝင်ဆိုလားဆေးမှုဆိုလားတယောက်တော့ရှိရလို့မှာကြားတယ်အဲ့ဆိုတယောက်ခေါ်ရောမင်းခေါ်လို့ရလားနောက်ဆုံးစဉ်းစားပြန်ပါဦးနော်အော်ရောက် PI တက်ထဲမှာငါတီပူလေးတယောက်ရှိတယ်သူ့အကူကြီးတောင်းချင်တော့ရနိုင်တယ်ရောက်ကျောင်းမှာအဲ့ဆိုရင်ငါအကူကြီးပါဦးကနော်အဲ့ဒီဘူလေးကိုပြောပြီးတော့ငါမိတော့စေးစရာခေါ်ပြပါကောနော်ငါမိကစေးကုပ်ပေးခြင်းတကယ်ကြီးရနော်နော်စိတ်ကြပါကွာရောက်စိတ်ကြငါတို့ချီတော့ပြီးတော့ကိုညီတော်ကြည့်လိုက်အောင်မယ်နော်အေးပါတော်ပြောင်အေးအင်းသာရဲ့ခင်ခင်ကြီးချမား